ဘာနန်ကထောင်ထဲချီတဲ့စစ်ဘာသာဝင်ဖျားဘူးတွေဟာစစ်ဘာသာကိုတိချောင်ခဲ့တယ်ဘာဘာဂုရုနာနက်ခေငါးရလေးစက်ကိုချိန်မြောက်မွေးနေ့ကိုကျင်းပဖို့အတွက်ပါကစ္စတန်မှာစနေနေ့ကစုဝေခဲ့ကြပါတယ်နမနာစာဟတ်မရှိတဲ့စစ်ဘာသာဝင်တွေဝုပြုစုတောင်းရနေရဖြစ်တဲ့ဂတ်တဝါထာဂျနာအစ်တမ်းမှာဂုရုဂရန်စာဟစ်စစ်ဘာသာရေးစာကိုစမပြည့်ရွတ်ဖတ်တဲ့ဘာသာရေးဆိုင်ရာတရေတစ်ခုဖြ
ို့ရောက်လာကြတယ်ခမမင်းနဲ့အတိုင်းပဲကျွန်တော်တို့နာဂါကီတန်လို့ခေါ်တဲ့စီတန်ဘီဓမ္မတေးတီဆိုတာဆက်ဆိုမယ်ကျွန်တော်တို့ကအမေရိကကနေလာတာကျွန်တော်တို့ကမီတာစုတစ်ခုထဲမှာကြီးပင်းလာတဲ့ပြန်တဲ့သူ56ယောက်လို့ပါပဲပြီးတော့ကဘာနန့်ကလာတဲ့တခြားအုပ်စုကလူတွေနဲ့အတူသူ့မွေးနေ့ကျင်းပဖို့ဒီနေရာကိုလာလေတာပါဒီထိမ့်မပွဲကိုဂုရုနာနက်မူဖာယာလာဟိုနာကနန်ခါနာဆာမြို့မှာကျင်းပခဲ့ပါတယ်ဒီပွဲတော်အမှတ်သားအနေနဲ့အလှဆင်ပြင်ဆင်ထားတဲ့ပါကီလို့ခေါ်တဲ့ထန်းစင်ပေါ်မှာဂုရုဂရန်ဆာဟစ်ကိုတင်ဆောင်ပြီးအတိမုတ်သမားတွေနဲ့အတူလက်နက်ကန်အဆ9ယောက်လိုက်ပါလာတဲ့စီတန်းလက်လယ်မှုပြုလုပ်ခဲ့ပါတယ်နှစ်နိုင်ငံလုံးကလုံးဆောင်ပိုင်ဆိုင်လိုတဲ့ကက်ရှမီးယားကိစ္စကြောင့်အိန္ဒိယနဲ့ပါကစ္စတန်အကြားတင်းမာမှုမြင့်တက်လာနေလို့ညွန်ညွန်ရေးတွေတွန့်ပြန်ထားတဲ့ကြားကဒီပွဲကိုကျင်းပခဲ့တာပါ